ရွာတရွာမှာရှီလာဆိုတဲ့အဖွားကြီးဟာဆင်းရဲစွာနေထိုင်နေရပါတယ်။သူမဟာဆွေမျိုးသားချင်းလည်းနေပါပြီးတော့အသက်အရွယ်ကလည်းကြီးနေပါပြီ။သူမရဲ့သားဖြစ်သူနဲ့ချွေးမတို့ဟာလည်းတည်ဆုံသွားခဲ့ရတာကြားပါပြီ။ဒါပေမဲ့မြေးမာလီတယောက်တော့ရှိပါသေးတယ်။မြေးမာလီကလည်းသူယောက်ျားရဲ့အိမ်မှာအေးချမ်းသားရစွာနေနေပါတယ်။ဒါပေမဲ့အဖွားဖြစ်သူနဲ့ကောလိပ်တက်ထဲကကွဲသွားတာဆိုတော့အဆင်ပြေပြေနေရတယ်ထင်ပြီးတော့အဖွားနဲ့အဆက်အသွယ်မရှိတော့ပါဘူး။အိမ်တော်ကြတာလေယောက်ျားကနိုင်ငံခြားမှာနေတဲ့သူဖြစ်နေတာပါ။ဒါကြောင့်ရှီလာဟာသူ့ရဲ့အိမ်ထဲမှာတယောက်တည်းနေနေရတာပါ။ဒီချိန်ဆိုငါမီလီရောအဆင်ပြေလားမသိဘူး။ငါကတော့တတိယလိုက်ရတာ။သူကတော့တတိယတောင်ရပါအောင်မလား။ရှီလာဟာဘိုက်ဆာလာလာနဲ့ရိုတီလုံစားဖို့ပြင်လိုက်ပါတယ်။ရိုတီလုံးနေတော့မှပဲငှက်တကောင်ရဲ့အော်တန်ကိုရှီလာကြားလိုက်ပါတယ်။ရှီလာလည်းငှက်ကလေးရဲ့အော်တန်ကြားတဲ့နားကိုကြည့်လိုက်တဲ့အခါမှာတော့ကြီးကန်းတကောင်ဖြစ်နေပါတယ်။ကြီးကန်းဟာဘိုက်ဆာလိုအော်နေတာဖြစ်မဲ့ဆိုပြီးတော့ရှီလာဟာကြီးကန်းလေးကိုအိမ်ထဲခေါ်လာပါတယ်။သူကညာဘိုက်ဆာလိုထင်ပါတယ်။ငါလည်းရိုတီတွေလှုပ်ထားတာပဲသူ့ကိုကြည့်ကြည့်ရမယ်။ဒီလိုနဲ့ပဲရှီလာဟာကြီးကန်းလေးကိုရိုတီတွေကျွေးလိုက်ပါတယ်။ကြီးကန်းလေးကလည်းကောင်းကောင်းစားလိုက်ပါတယ်။နောက်ပြီးနောင်လေးတွေမှလည်းထပ်ထပ်ပြီးတော့လာပါတယ်။ရှီလာလည်းကြီးကန်းတွေလာတိုင်းအမြဲတမ်းရိုတီတစ်ခုစီကျွေးပါတယ်။ကြီးကန်းနဲ့ရှီလာတို့ကတန်ရုံးစင်မှာဖြစ်လာကြပါတော့တယ်။ကြီးကန်းဟာတနေ့တော့ရှီလာကိုစကားပြောလာပါတော့တယ်။ရှီလာလည်းကြီးကန်းကစကားပြောနိုင်တာကိုသိတော့အံ့ဩသွားပါတယ်။အဖွားဒီနေ့ရိုတီမလုပ်ဘူးလား။လုပ်စရာကုန်သွားလို့ပါကွယ်။အဖွားလည်းသွားဝင်ဖြစ်သေးရနဲ့မလုပ်ဖြစ်တာ။ခဏဆောင်အဖွားသွားဝင်လိုက်မယ်။ဟာမဟုတ်တာကျွန်တော်သွားဝယ်ပေးပါမယ်အဖွားဒီမှာပဲဆောင်ပါကြီးကန်းဟာအဖွားပေးတဲ့ပတ်စံကိုယူပြီးတော့ဈေးထဲကနေရိုတီလုံးဖို့အတွက်လိုအပ်တာတွေကိုဝယ်လာခဲ့ပါတယ်သူနောက်တည်းကနေပြီးတော့ပစ္စည်းတွေတည်ပြီးတော့အဖွားစီကိုပေးလိုက်ပါတယ်အဖွားစီလာလည်းကြီးကန်းလေးကအဖော်ရပြီးတော့ကူညီပေးနေတယ်ဆိုတော့ဝမ်းသာကြည်နူးနေပါတယ်ဒီလိုနဲ့နေလာကြရတနေ့တော့မိုးလေတွေကြီးပြီးတော့ရေကြီးပါတော့တယ်ရီရီဟာအယံများလွန်ပြီးတော့အချိန်ပြင်းလွန်လာကြောင်းရှီလာအိမ်လေးကရည်စည်းတဲ့မျောပါသွားပါတော့တယ်ရှီလာတော်မှကံကောင်းလို့အသက်ဘေးကလွတ်မြောက်သွားပါတယ်ဒါနဲ့ရှိလာလေသူ့မှာနေစရာမရှိတော့တဲ့အဖြစ်ကိုတွေးပြီးတော့တိတ်ကိုဝန်းနေသွားပါတယ်။သွားပါပြီ၊ကုန်ပါပြီ။ဘာမှမရှိရတဲ့လေ။အိမ်မှာရေနဲ့ပါသွားပြီ။ငါဘယ်လိုလုပ်ရမလဲ။ငါကန်ဆိုးလိုက်တာ။ရှိလာလေအဲ့လိုတွေးရင်းနဲ့စိတ်ဓာတ်ကျနေပါတော့တယ်။ဒီလိုနဲ့နောက်တစ်နေ့မှာတော့ကြီးကန်းလေးကရောက်လာပြန်ပြီးတော့အဖွားရေဘယ်လိုဖြစ်တာလဲ။အဖွားကိုလိုက်ရှာနေတာ။အဖွားရင်လည်းရေထဲပါသွားတာလား။ဟုတ်တယ်။အဖွားမှနေစရာမရှိတော့ဘူး။အဖွားကန်ကဆိုးလုံးပါတယ်လေ။ဒီလိုကန်ဆိုးမှုတွေဘာလို့များဖြစ်နေရတာလဲမသိပါဘူး။မဟုတ်ပါဘူးအဖွားရဲ့ဒါဟိုဆုံးမကြီးကြောင့်ပါအဲဒီဆုံးမကြီးကဒီမုံတိုင်းကိုဖန်တီးလိုက်တာသူပဲလူတွေစိတ်ညစ်နေတာကိုလိုချင်လို့တမင်လှုပ်နေတာအဖွားကိုကျွန်တော်ဘာကူညီပေးရမလဲအဖွားကိုအဖွားမြင့်မလေးနဲ့တွေ့အောင်ကူညီပေးပါလားအဖွားမြင့်မလေးနဲ့မတွေ့ရကြပါဘီအဖွားလည်းသူ့ပုံမှန်နေမှမမှတ်မိတော့ပါဘူးကွယ်ကူညီပါမယ်နော်အဖွားကြီးကလည်းသူ့ရဲ့အစွမ်းနဲ့အဖွားရှိလာရဲ့မြေးမလေးကိုရှာပြီးတော့အမေးဖွားတွေပြန်စုံနိုင်အောင်လို့ကူညီပေးလိုက်ပါတယ်အဖွားရှိလာကလွတ်လိုက်တာပါအမကနီနာလားအမရဲ့အဖွားရှိလားဒုက္ခရောက်နေလို့ပါအမကိုသူကအရန်တွေ့ချင်နေတယ်သူနဲ့အမမတွေ့ရတာလဲတော်တော်ကြာပြီလို့ပြောပါတယ်သူကအခုဆိုရင်နေစရာလည်းမရှိတော့ဘူးသူ့အိမ်ကရေထဲမျောပါသွားလို့ပါအမစီကိုလာဖို့ကြတော့လဲသူလမ်းမမှတ်မိတော့ဘူးဒါကြောင့်မလာနိုင်တယ်လို့အသက်ကလည်းကြီးနေပါပြီဒါကြောင့်ကျွန်တော်လာပြီးတော့ကူညီပေးရတာပါအမတို့လိုက်ခဲ့ပါမယ်ကြီးကန်းလေးဒီလိုနဲ့ကြီးကန်းလေးကိုစီးပြီးတော့နီနာတို့လင်မယားဟာလိုက်လာခဲ့ပါတယ်နီနာတို့မရောက်ခင်မှာပဲဆုံးထည့်ရဲ့ရုံမှမှုကြောင့်ရေထက်ကြီးပြီးတော့ချင်းနဲ့လာတဲ့ရှီလာဟာတေဆုံသွားပါတော့တယ်မကြခင်မဲ့နီနာတို့ရောက်လာကြပါတယ်ဒါပေမဲ့ရှီလာကတော့တေဆုံသွားပါပြီကြီးကန်းလေးကရှီလာတေဆုံနေတာကိုတွေ့တော့အယံကိုဝမ်းနေသွားပါတယ်အဖွားကအမေတို့ကိုစောင့်နေခဲ့ရရှာတာတနာပါတယ်ဗျာသူ့မျိုးတို့တော့သူမတွေ့သွားရရှာဘူးကန်ဆိုးလိုက်တာအဖွားရဲ့အဖွားကိုကယ်ဖို့တခြားနီးလမ်းရောမရှိတော့ဘူးလားဟုတ်တယ်အဖွားကိုကယ်လို့မရတော့ဘူးလားကြီးကန်းလေးမင်းကဆွမ်းရှိရမလားတခြားဆွမ်းရှိတဲ့ဆရာတွေရောမသိဘူးလားအဖွားကိုကယ်လို့မရတော့ဘူးလားအေးအဲ့လိုဆိုမှစဉ်းစားမိပြီဆရာတယောက်တော့တည်တယ်အဲ့ဒီဆရာကရသေးကြီးတပါပဲသူ့ကိုသွားတွေ့ကြည့်ပြီးတော့အဖွားကိုကယ်ပေးနိုင်မလားလို့မေးကြည့်ရမယ်အမားတို့ကဒီမှာပဲစောင့်နေကြပါကြီးကန်းလေးကအဲ့လိုပြောပြီးတော့ရသေးကြီးစီကိုပြန်သွားပါတယ်ရသေးကြီးကလည်းကြီးကန်းလေးကိုကြိုဆိုတွေ့ဆုံလိုက်ပါတယ်ဘာရသေးကျွန်တော်အခုညီတစ်ခုလောက်တောင်းကျင်လို့ဗျကျွန်တော်ရဲ့အမေလိုချစ်ခင်ရတဲ့အဖွားရှိလာကဆုံးထည့်ရဲ့ရုံမှမှုကြောင့်တည်သွားရလို့ပါဘာရသေးကဲပေးနိုင်မလားအဖွားရှိလာကိုကဲတင်ပေးပါဘာရသေးရေအလိုကြီးကလေးဒီလိုသေးချင်းတရားကိုအဖွားရသေးကကူညီပေးလို့မရဘူးကွဘာရသေးလည်းစိတ်မကောင်းပါဘူးဒါပေမဲ့သေချင်းဆိုတာကိုလွန်ဆန်လို့မှမရပဲကွကူညီပါအဖွားရဲ့အဖွားကတဲ့ကိုတနာစရာကောင်းလာပါတယ်သူ့ဘွားရဲ့နောက်ဆုံးအချိန်တွေမှာသူ့ရဲ့တူတီတော်ဆွေမျိုးဖြစ်တဲ့သူ့မြေးလေးနဲ့တော့မတွေ့သွားရရှာပါဘူးကဲကြီးကလေးဒါဆိုလည်းဝိညာဉ်လဲတဲ့ညီကိုတုံးလို့ရတယ်ဒါပေမဲ့သေဆုံးတဲ့ဝိညာဉ်ကိုပြန်ခေါ်ဖို့အတွက်တခြားအသက်ရှင်နေသူတယောက်ကပြန်ပြီးတော့သေပေးရမယ်ဒါမှမျှတလိမ့်မယ်ကျေးဇူးတင်ပါတယ်ဘာရည်တိဒါဆိုကျွန်တော်နားလဲပါပြီ
ကြီးကလေးကသူ့လိုပြောပြီးတော့ရှီလာစီကိုပြန်လာခဲ့ပါတယ်။ပြီးတော့ရှီလာကိုကယ်ဖို့အတွက်သူကအသေးခံပြီးတော့ရှီလာကိုပြန်ရှင်စေလိုက်ပါတယ်။ရှီလာလည်းဒါကြောင့်အသက်ပြန်ရှင်လာခဲ့ပါတယ်။ရှီလာဟာအသက်ပြန်ရှင်လာပြီးတော့သူ့မြေနီနာနဲ့မြေသမတ်လေးကိုပါတွေ့လိုက်ရပါတယ်။"အိုးနီနာ၊သမီးလေးနီနာ၊သမီးနေကောင်းရဲ့လား၊သမီးလေးကျန်းမာရဲ့လား"အဖေါ်က"သမီးနေကောင်းပါတယ်။အဖေါ်ကသာမေးရမှာ။အဖေါ်ရဲ့သမီးတောင်းပန်ပါတယ်။အဖေါ်ကသမီးကိုပြစ်ထားခဲ့မိရဲ့။"အိုးမဟုတ်တာပဲရပါရဲ့သမီးရဲ့"အဖေါ်ပါသာနေရမှာပေါ့တမီးကအိမ်အောင်ရှင်မဖြစ်နေပြီလေတမီးကအဖေါ်ကိုတရိယာရင်ပဲကျင်းနေပါပြီကွယ်အိုးဒါနဲ့တမီးတို့ဒီကိုဘလို့ရောက်လာလဲကြီးရဲလေးခေါ်လာတာပါအဖေါ်သူကအဖေါ်သက်ရှင်အောင်ဆိုပြီးသူ့ကိုသူအသေးခံလိုက်ပါပြီတမီးတို့တောင်းပန်ပါတယ်အဖေါ်ရဲ့အိုးကြီးရဲလေးအသေးသွားတာအဖေါ်အတွက်တယ်လားအော်အဖေါ်ကြွေးခဲ့တဲ့ရိုဒီကိုစားရတဲ့ဂျေးစုကိုသူ့မှာအသက်ပေးပြီးဆက်ရှာတယ်ရှီလာဟာသူ့မြေးလေးကိုပြန်တွေးလိုက်ရလို့အယံပြောပေမဲ့ကြီးကန်းလေးအတွက်တော့စိတ်မကောင်းဖြစ်သွားပါတယ်။ရှီလာကြီးကန်းလေးကိုလိုက်ရှာပြီးတော့သူ့အသက်နဲ့ကြီးကန်းအသက်ပြန်လဲဖို့လုပ်ပါတယ်။ဒါပေမဲ့ကြီးကန်းလေးဟာအသက်ပြန်ရှင်မလာတော့ပါဘူး။ရှီလာလည်းတည်မသွားတော့ပါဘူး။ဒါကြောင့်ကြီးကန်းလေးကိုကယ်ဖို့သူ့မြေးတွေကိုမေးရပြန်ပါတယ်။ကြီးကန်းလေးကဘာလို့သူ့တယောက်တည်းကယ်ခဲ့ရလား။တခြားဘသူတွေကိုကူညီခိုင်းသေးလဲ။ဟိုရသိကြီးဆိုလား။အဲစီကိုသွားသေးတယ်ဘွားရဲ့။အဖွားဘာလို့မလို့လဲ။အဖွားကိုကယ်ခဲ့တဲ့ကြီးကန်းလေးကိုအဖွားလည်းပြန်ခဲ့ခြင်းလို့ပါ။ရှီလာဟာဒီလိုနဲ့ယသိကြီးစီကိုရောက်သွားပြန်ပါတယ်ယသိကြီးကလည်းဘာကိစ္စလဲဆိုပြီးတော့တွေ့ဆုံမှုရောက်လာပါတယ်တခါမှဘာကိစ္စများရှိလို့လဲအရှင်ဘုရားစီကိုစောရလာတဲ့ကြီးကန်းလေးကအခုသေသွားပါပြီဗျာတပည့်တော်ကိုကယ်သွားတာပါတပည့်တော်လည်းသူ့ကိုပြန်ကယ်ခြင်းပါတယ်နီလန်းပေးတော်မူပါယသိကြီးလည်းရှီလာကိုကြီးကန်းလေးတော်ကလို့ညင်းပေမဲ့ညင်းမရတဲ့အစုံကူညီပေးရပြန်ပါတယ်ဒါဆိုရင်တော့ဆုံးသေးကြီးကိုနှိမ်ထဲမှာရလိမ့်မယ်ဆုံးသေးကြီးရှိတဲ့နေရာကိုသွားပြီးတော့ဒီကသာရွတ်ဆိုလိုက်ပါပြီးရင်ကြီးကန်းလေးနဲ့အသက်လဲလို့ရပါပြီရှီလာလည်းယသိကြီးမှာထားတဲ့အတိုင်းဂါထာကိုတေချာလေးကြက်သွားပါတယ်။ပြီးတော့ဆုံးမကြီးကိုနှိမ်နှင်းဖို့သွားခဲ့ပါတယ်။ဆုံးမကြီးကိုဂါထာယူပြီးတော့နှိမ်နှင်းလိုက်ပါတယ်။ပြီးတော့ဆုံးထီးကြီးလည်းတေဆုံးသွားပါတော့တယ်။အဲနောက်မှာတော့ရှီလာဟာသူ့မြေးတွေကိုနှုတ်ဆက်လိုက်ပါတယ်။သူ့ဘဝအရွယ်ကလည်းတေဆုံးချိန်ရောက်ပြီဆိုတော့တေဖို့ကိုပဲရွေးလိုက်ပါတော့တယ်။ကြီးကန်းလေးရဲ့ဘေးမှာရှီလာလဲပြီးတော့ဝိညာဉ်ကူးစေဖို့လှုပ်လိုက်ပါတော့တယ်။ဒီလိုနဲ့ကြီးကန်းလေးဟာပြန်အသက်ရှင်လာပြီးတော့ရှီလာကတော့တေဆုံးသွားပါတယ်။ကြီးကန်းလေးဟာသူ့ကိုရှီလာကယ်တင်ခဲ့တဲ့အကြောင်းနီနာတို့စီကပြန်ကြားရပါတယ်။ပြီးတော့ရှီလာကသူ့ကိုအသက်ရှင်ရှင်နဲ့နေစေခြင်းကြောင့်လည်းပြောသွားတယ်လို့နီနာကပြောပါတယ်ဒီလိုနဲ့ကြီးကန်းလေးဟာနီနာတို့ကိုသူတို့ရဲ့အိမ်ကိုပြန်ပို့ပေးပြီးတော့သူကလည်းနီနာတို့ကိုစောင့်ရှောက်ခဲ့ပါတယ်ပြီးတော့ရှီလာကိုလည်းအမြဲအောက်မေ့တရိယာပြီးတော့ရှီလာမှာခဲ့တာတွေကိုလည်းတေချာနားထောင်ပါတယ်အသက်ရှင်ရှင်နေရဖို့အမြဲတမ်းကိုစူးစမ်းနေတိုင်းနေပါတော့တယ်အစုံနဲ့ကြည့်ရှုပေးခဲ့လို့ကျေးဇူးတင်ပါတယ်ပရိသတ်လေးတို့ရေအစီအစဉ်လေးကိုနှစ်သက်တယ်ဆိုရင်တော့ channel လေးကို subscribe လုပ်ပေးပြီးတော့ Facebook page လေးကိုလည်း like လုပ်ပေးသွားပါအောင်နော်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ